Solimia de Janego, Abi Jar Bridemia Alumbe, Minglavakmia. Braloga Salanirigo den Sapiamechego, Yoshi Lagewaikmia. Dininuaro, Saisia Monu Mite Tenye, Jomapuya Kome, Braloga Salanigo, Yuja den Sapile Barakmia. Ok, Salanin the Megaro, The Yemacho Pusure, Go Paine. Ok, Wakmia, Salanio Medesakima. ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပြီးတင်းဆက်သမျှအားလုံးသိရှိနိုင်အောင်လေဘေးက colon လေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါအောင်ခင်ဗျာဟုတ်ကဲ့ဇလန်းလေးကဒီလိုပါဒန်းရင်ဆိုင်ပန်ရှင်ဦးပိန်းလေးကိုကျွန်တော်ရဲ့အရက်ကအတော်သမားတွေကဦးကက်စီနယ်လို့ခေါ်ကြတယ်တောင်းမြင်လေအလွန်ကက်ကြပါတယ်ဒါပေမဲ့သူ့ဒန်းရင်ဆိုင်နဲ့မကင်းနိုင်ကြပါဘူးသူကဒီရက်ဒေသကလေးမှာဒန်းပင် 40 ချိန်ဆိုင်ကလည်းဒီဝင်းချင်မှာသူတူးတဲ့တာရှိလို့မတော့မနေနိုင်သူတွေကဖောက်တယ်လို့တောင်းနေကြရတယ်လူကစီးကန်းကြီးတဲ့ပြောအမလားစနစ်ကြတယ်ပြောအမလားဒါမှမဟုတ်ကက်စီးနေတယ်လို့ဆိုအမလားတန်းရီတဲ့တန်းရီကန်းတို့သူ့အလို့သမားကိုကလားကြီးကိုအပင်ပေါ်မှာတန်းရီမတော့ရဘူးလို့ပြောကြတယ်ဘာလို့လဲလို့မေးရင်အပေါ်မှာမူးယစ်ပြီးပြုတ်ချင်ဒီမှာဆိုးလို့လို့ပြောပါတယ်ကိုကလားကြီးအရင်တက်တဲ့တန်းတဲ့သမားနှစ
ဲ့အောက်ရောက်မှတောင်းရင်ရမလားလို့အထုမတက်နဲ့မင်းကိုထမ်းမိတက်ကပေးထားတာမင်းအလုပ်ကထမ်းရင်ခံပေးဖို့ထမ်းရင်အထွက်ကောင်းအောင်ထမ်းလို့လီးဖို့ထမ်းရင်ပြုတ်ပြင်ဖို့ထမ်းရင်တော့ချင်းပတ်စံပေးဝေးတော့ဒီလိုကိုအာမနာပါမနာပြောပြလေးရှိပါတယ်တို့ဖြစ်လို့ကိုကလန်းကြီးခင်ဗျာထမ်းပင်40ကျော်မနဲ့ညတက်ပေးနေရတဲ့တာထမ်းရည်တစ်ခွက်အလကားတောက်ခွင့်မရပါဘူးကိုကလန်းကြီးကပင်ကြရည်လေးတောက်ချင်တယ်ပင်ကြရည်ဆိုတာမှထမ်းမိပေါ်မှာရှိတဲ့ထရေချိုလိုကျနေတဲ့ထမ်းစာမှာအခါအိုးချိတ်ဆွဲခြင်းနဲ့ရရှိတဲ့ထမ်းရည်ကိုဆိုလိုပါတယ်အခါအိုးဆိုတာကထမ်းရည်အရင်ထရေခါအနည်းငယ်ထည့်ထားတဲ့မြူအိုးဖြစ်ပါတယ်ထမ်းစာမှာတစ်စက်ချင်းကျနေတဲ့ထရေချိုတွေကထမ်းရည်အရင်နဲ့တွေ့ရတဲ့အခါထရီကအပြည့်တဖြည်းဖြည်းပြောင်းလဲသွားတယ်။မနေ့ပိုင်းကျမှထန်းသမားကဖြုတ်ယူရတယ်။အဲ့ဒီထရီကိုပင်ကြရီလို့ခေါ်ပါတယ်။တခြင်းတော်ရှိပါသေးတယ်။ဒီတခြင်းကိုကက်ဆက်ပြားဆက်တွေခေကောင်းစဉ်ကကက်ဆက်ခွေမှာကြားရတယ်။ဇက်သမင်အစူရီကြားရတယ်။ပင်ကြရီကတကယ်လည်းကောင်းပါတယ်။ပင်ကြရီမှာတော့လေးမျိုးထက်ခွဲလိုက်သေးတယ်။ရဟန်းကြီးကြပစုံစိတ်ခေါ်အနေကိုင်းပင်ကြရီပင်ကြနေကြောဆိုပြီးဖြစ်ပါတယ်။ပင်ကြရည်တွေသဘောကပထမ3မျိုးကထမ်းမိပေါ်မှာခြားစားဖြစ်လို့အချိုတည်းရှိနေသေးတယ်။အရသာစူးရှာခြင်းမရှိသေးပါဘူး။အချိုနဲ့အခါရောနှောလို့ချိုကားလေးဖြစ်ပါတယ်။ပင်ကြနေကြောဆိုတာကထမ်းမိပေါ်မှာခြားလာတဲ့အခါအုပ်ကိုခြားချခြင်းမတော့သေးပဲ။အရင်ရှိရမှာညနေနေဆောင်တဲ့အတိထားခြင်းဖြစ်ပါတယ်။ညနေချိန်ကိုရောက်တော့ပင်ကြရည်ကငှက်ခါတောင်အယောင်အသွေးကိုပြောင်းလာပါတယ်။အဲဒီငှက်ခါတောင်ပင်ကြရည်ကတော့လိုက်ချိုမြူလိုက်ရင်ခါမင်းမိငါမိတယ်ဂျုံးဆူအောင်ခါအမှုသမားကြိုက်ထမ်းရည်ဖြစ်ပါတယ်အဲ့ဒီပင်ကြရည်လေးမျိုးကိုထမ်းရည်ပိုင်းရှင်ဥပိန်းနဲ့ကအထူးအစဉ်စီနဲ့ရောင်းပါတယ်အဲ့ဒီပင်ကြရည်အပင်ကောင်းကသူ့ထထုံးမှာနှစ်ပင်ရှိပါတယ်အဲ့ဒီနှစ်ပင်ကိုအထူးဂယူးဆက်ပြီးထရည်ခန့်စီပါတယ်သူကိုယ်တိုင်မြူအိုးကောက်လိုက်ပါတယ်အလုသမားတူကသိမ့်ရတယ်အိမ်ရောက်မှစောင့်ကြည့်စစ်ဆေးတယ်ပြီးတော့ငှက်ခါတော်ဖောက်ပြီးဈေးကြီးကြီးနဲ့ရောင်းပါတယ်ဈေးကြီးပြီးတော်ရုံလိုမတောင်းနိုင်ကြပါဘူးနှစ်ပင်ပဲရှေရလို့တီးတဲ့ဖောက်တဲ့အိုရာမာသားတွေကိုသာရောင်းပါတယ်ချန်တော်သမားတွေကဖောက်ရီကိုသာဝယ်ပြီးတောက်ရတယ်ဖောက်ရီမှာလည်းထန်သမားအခေါ်အရာပင်ပေါ်ဖောက်ရီနဲ့တဲလောင်းဖောက်ရီနဲ့မျိုးရှိပါတယ်ပင်ပေါ်ဖောက်ရီဆိုတော့မှထန်ရီအရင်ရှိတဲ့မြူအိုးမှာထရီတဝက်ခန့်လောင်းထည့်ပြီးတော့ထန်းဆောင်မှာချိတ်ဆွဲထားခြင်းဖြစ်ပါတယ်ကျန်တဝက်ကထန်းစာမှာတစ်ဆက်ချင်းကြားတဲ့အရေးဖြစ်ပါတယ်။တင်လုံးဖောက်ရီဆိုတော့ကထမ်းမိအောင်မှာပဲထရီကအရင်အိုးမှာအပင်ပေါ်ကျထမ်းရီကိုလောင်းထည့်ပြီးတော့ဖောက်ချင်းဖြစ်ပါတယ်။အခါချင်းရောင်းသူတိုင်းဒီနေ့ကိုသုံးလေးရှိကြတယ်။တင်လုံးဖောက်ရီကိုမှဖောက်ရီနဲ့ဖောက်ရီချင်းပုံရီဆိုပြီးထည့်ဆင်းကြပြန်ပါတယ်။ပင်ပေါ်ဖောက်ရီနဲ့တင်လုံးဖောက်ရီမှာအရသာချင်းကွဲကြပါတယ်။ပင်ပေါ်ဖောက်ရီကအရသာချုံမြတယ်။အနံ့မွေးတဲ့နဲ့နူးလွယ်တယ်တေလောင်းဖောက်ရီကအရသာခားတယ်အမူးတီအိုရီပြော့တယ်များများတောင်းမှမူးရစ်တယ်အတောင်များတော့ဝမ်းပိုက်ခဲ့တယ်တကယ်ထမ်းရည်ကြိုက်သူတွေကအဲ့ဒီထမ်းရည်ကိုမနစ်သက်ကြပါဘူးပြီးတော့ထရီကားဆိုတော့ရှိသေးတယ်ထရီကားကထမ်းမိုရီထက်ထမ်းမရီကပိုကောင်းတယ်လို့ဆိုပါတယ်ထမ်းသမားတွေအညောင်းပြေအညာပြေတောက်တဲ့
ထည့်ရဖြစ်ပါတယ်။တပုန်ညချိန်မှာထံမနုရေရနေအောင်အဲ့ဒီအရေးကိုစိတ်ချင်ဖောက်ကြရတယ်။အဲ့ဒီရောင်ရေဥရေကအမူးဆန်ချေမိတယ်။ထံသမားတို့လည်းရွေးစဉ်ထည့်ကားဖြစ်ပါတယ်။ထည့်ကားကိုတင်းတင်းယုံတော့ရင်စီးရွှင်တယ်၊လေသက်တယ်၊ဝမ်းကူလည်းမှန်စီလို့လူကိုလည်းကျဲမဝါဖြူးစီတယ်။ဆိုရရင်ဥပိန်းကထည့်ကိုအမျိုးမျိုးဖောက်ပြီးဈေးအမျိုးမျိုးနဲ့ရောင်ရကစီးပွားအလုံးဖြစ်ပါတယ်။မယားကြီးမယားငယ်နှစ်ယောက်ရှိတယ်။မယေကြီးကအညာသူစစ်စစ်ညိုကြောဖြောင်းဖြောင်းတောင်းတကြီးဖြစ်ပါတယ်။ဒါပေမဲ့ခလေးတယောက်မှမမွေ။ဒါနဲ့ဖြူဖြူချောချောအသက်ငယ်ငယ်ကောင်မလေးတယောက်ကိုထည့်ယူတယ်။နှစ်ဦးစလုံးကိုရွှေငွေလက်ဝတ်လက်စာအပြည့်စင်ထားပါတယ်။အိမ်ပေါ်နဲ့ထားတယ်။ဥပိန်းနဲ့တည်းအသက်ထက်ဝက်ခန့်ငယ်တဲ့မယေငယ်လည်းကလေးလုံးဝမယား။ဥပိန်းနဲ့ကမယားလေးကြိုက်လေးဖြစ်ပါတယ်။ထီရီမူးရင်ငါမိမနှစ်ယောက်စလုံးကအပြူအတိုင်းပဲလို့ကြွားလိရှိပါတယ်။လူရည်တန်းရည်တွေမှာအလွန်ကက်စီးနေတယ်။ရင်းရွာအတွက်တာရင်နာရည်အတွက်အလူခရင်ညင်းညူပြီးမှငါမှုတစ်ချက်ကိုတပြည့်တော့ရေရွတ်ပြီးမလူချင်းလူချင်းလူပါတယ်။အာသူဝနဲ့မင်္ဂလာဆောင်ဖိရင်မတော်အခုလက်မဖွဲ့ဇွန်ချွင်းနဲ့စတူဒီသားဖိရင်ရွှဲတဲ့ခန္ဓာကိုယ်ပေါ်မှာအကြာနာဆင်းရပြီးရေမွေးတွေဖြန့်ပြီးသွားပါတယ်။ခေါင်းရင်ခဲမှာထိုင်နေတဝါတပြည့်တီးတယ်လပိဝိုင်းရှိမုတ်ဘဲတီရီစာတွေကိုမဆန့်ရင်ခင်စားပါတယ်စားပြီးဝါနဲ့ပြန်ကန်ပြီးစုပေးလေးရှိပါတယ်တာရုဗျာတာရုတာရုပသိမ်မောင်တောင်းရှင်တို့အခုလိုလူရတဲ့အချို့ကြောင့်ဘဝစတိုင်ကျမ်းမာချမ်းသာပြီးစေစင်ဥစ္စာယတနာခုနှစ်သွဲနဲ့ပြည့်ဝပြီးဒီချက်မကလူနိုင်တန်းနံပါစီဗျာတော့မဟိတ်ပသိမ်မောင်တောင်းရှင်နဲ့မက်ဂျူလီယာစီရီမလေးငို့ထူပေးကြပါဦးဟာအောင်မလေးဗျာဒီလိုလူစားပါသူ့အိမ်မှာပုံကြီးစုံတကားမှမခက်ဝါဆိုတင်ရန်လူပူခြင်းမရှိဥပုတ်တကားမှမဆောင်ဘူးသူ့အိမ်ကိုလာသူကစင်းစီယာတွေပဲရှိပါတယ်စီယာတွေကဥပိန်းတွေကိုမင်းဒီယာကြီးစီဂေါ်စီလာ6000အာတုစီဝဘိုးဝါကြီးစီစတဲ့ကြာအာတုစီတွေကိုသာလာဆက်ရောင်းလိရှိပါတယ်အဲ့ဒီစီယာတွေကိုသာအလေးခယူပြုတယ်အထူးသဖြင့်စီယာကြီးဦးမင်းကြီးလိုက်နဲ့အလွမ်းတင်တယ်စီယာကြီးဦးမင်းကြီးလိုက်ကကိုခန့်စွန့်အားမြင့်ကြာအာတူစီကိုပေါ်ဆက်ပြီးရောင်းတယ်။စီးရနေမယ်မှာဂေါ်စီလာ6000အာတူစီလို့ကြီးပါတယ်။ဆရာကိုနိုင်ကမိမ4ယောက်ရှာတယ်။2ယောက်တည်တယ်။လက်ရှိ2ယောက်ပေါင်းနေတယ်။တယောက်ကရရဲ့လေးမှသာချန်တော့တယ်။ဥပိနဲ့ကလည်းနုပြူတဲ့မယား2ယောက်ရှိလို့ဆရာကြီးဦးမင်းကြီးလိုက်နဲ့အလွမ်းတင်တယ်။အားကိုးတယ်။မာမိတ်အစဉ်ပြုတ်တယ်။ကျန်လူတွေတော့သူ့စီကချူးတပြားလာချူလို့မရ။ထရင်ရောင်းလို့ရသည်မမယား2ယောက်ကိုညွတ်နေအောင်ဆင်းတယ်။သူမယားနှစ်ယောက်အနေကိုဘသူမှမကြက်ရစကားမပြောရတခါဖျားတဲ့ကမုတ်ဆိုးပူကြီးဦးမိုင်းညိုသူမယားနှစ်ယောက်ကိုသူ့ချံထွက်ငွေပန်းနဲ့ရွှေပန်းတွေလက်ဆောင်ပေးခဲ့တယ်ငွေပန်းကိုမယေကြီးအညာတို့လုံးကြီးပေါက်လမန်းညွညွများကပန်ပါတယ်ရွှေပန်းကိုအသားဖြူကျော်ဖွင့်ဖွင့်ကကမယေငယ်အေးချီလာလေးကပန်ပါတယ်အမမင်းတို့ကရွှေပန်းငွေပန်းတွေနဲ့လားလို့ပါလားကွာဟေးတောင်းနေနေပါဦးဒီပန်းတွေကဘယ်အရာတရုံးကွာဒီမှာမယေကြီးမညညများကပြောလိုက်ပါတယ်အခုတငယ်ချင်းဖျားတကကြီးဦးမိုင်းညူကပြီးလို့လေဒီမှာမယေငယ်အေးကြီးလာကလည်းဝင်ပြီးပြောလိုက်ပါတယ်ဟုတ်တယ်အကိုကြီးရဲ့ဦးမိုင်းညူကြီးကလှုပ်သဘောကောင်းတာပဲညီမတို့ပန်းချိန်မှတီးလို့တဲ့အဲ့ဒါဘာမိုင်းညူဟုတ်လားအင်းလေဟိုဖျားတကမိုးဆိုးဖို့ကြီးလေဒီကောင်မြတ်ငါမျိုးတွေကိုငါမသိဘဲနဲ့ရွှေဘဲနဲ့ငွေပန်းလာပေးတဲ့တူရောဘမိုင်းယူရဥပိန်နဲ့ကြားလိုက်ရတဲ့စကားအစုံငယ်ချိတ်ကိုနန်တော့ပနန္ဒာငကားမေအပေါက်ခင်ရတယ်လို့ခန်းစားချက်ဖြစ်ပြီးတော့ငယ်ကြီးတော်ဒါကိုပြေးဆွေးတော့တယ်အခုဘာလုံးမလို့လဲဖဲမင်းဖဲညူမြအခုဒါကဘာလုံးမလို့လဲနေမဖဲအေးကြီးဒီဦးငါအခုသွားတမ်းမယ်အိုးမလုပ်ပါနဲ့မလုပ်ပါနဲ့အခုစိတ်ထင်းမှာအကိုကြီးရဲ့ဖဲဒီကောင်မင်းညူအကျန်သမားဖျားတကလူလေဒီကောင်အကျန်ငါသိတယ်ငါမယားနှစ်ယောက်ကိုကြာကိုလေးရိုက်မလို့ဒင်းကျန်တာဖန်တာဒင်းကိုငါတက်မယ်ဒီနေ့တက်မယ်ဟေးမင်းညူဘိန်းနေကွာတနေ့တည်းရှိတယ်ဖယ်တဲ့ကွာမယံငယ်နဲ့မယေကြီးဦးဘိန်းနဲ့ကိုမနှဲဆွဲကြရတယ်ဓာတီရရဲ့နဲ့ခုတ်မလို့လို့လို့ကဲကြပါအောင်ကဲကြပါအောင်လို့အတန်ကုန်អော်ရတယ်အလို့သမားတွေနဲ့အိမ်နီးနားချင်းတွေထီတော့သူတွေဝိုင်းဆွေနာချဒါလူကြောင့်မှနည်းနည်းငြိမ်သွားတယ်။နေမိုင်းညိုကြောင့်မသိဘူးလား။
မတိလို့ပါအကိုရေဒီကောင်ကစပင်ချစပင်စာခြေရောက်ချခြေရောက်စာဟာဒီလိုဒေါသထွက်ပေါက်ခွဲပြီးပြောချင်ရပြောဒေါပွားနေချင်းမှာပဲတန်းရည်သမားစောပြီးကမူးမူးနဲ့ဝင်ပြောလိုက်တယ်ဦးဘိန်းနဲ့အမိတဲ့အမိစာခေါင်းချက်ခေါင်းစားပါဗျာမင်းဝင်းမရှိနဲ့ငုတ်ဆရာမလုံးနဲ့စောပြီးမင်းမှမိုင်းညိုအစားဓာတ်နဲ့အခုတ်ခန့်ချင်လို့လားစကဲပေါ်အစ်မန်ကိုပြုတ်ပြုတ်ဒီခိုင်ဟာအိုးအကိုကြီးဇော်ပြီလေဦးပိန်းနေကြီးခြေခံချက်ဝဲလာတော့ထပြေးပါလေရောအကိုအကိုလုံးကြပါအောင်ရှင်တော်ပါတော့အကိုနောက်ကိုဒီလူကြီးပန်းလာပြီမယူတော့ပါအောင်အကိုဟေးကောင်ကလာကြီးပြားစရာကြီးမင်းခုချက်ချင်းမန်းညုံအင်ကိုတော့ဘာတော့လို့ရမှာလဲဆရာကြီးနောက်တစ်ခါငါချန်ဝိုင်းတဲ့ကိုလုံးဝခြေမကျူးနဲ့ဘဲမပီးနဲ့ငါမရတွေကိုစကားမပြောနဲ့အဲ့ဒါလှုပ်လာရင်အကုန်ဖျက်ပြင်မယ်လို့တော့ပြောတော့လေကွာခွေးမသာတုံနေတုံနေနဲ့ငါကွာဟုတ်ဟုတ်ကဲ့ဆရာကြီးဒါနဲ့ဘသူမိုင်းညိုကွာမိုင်းညိုညိုမိုင်းဟုတ်လားဆရာကြီးညိုမကမင်းမေလေးနှစ်ဝက်ခွေမိုင်းညိုမိုင်းညိုကိုတော်ပြေဘုရားတေကုန်းကပတ်စံ65ပြားလူပြီးသူ့ကိုယ်သူဘုရားတကားလေးဘားလေးနဲ့ရတကားရွာတကားလှဲ့လေကြီးနေတယ်ဦးကြောင်ကြားကြီးကိုပြောနေတာလူလုံးမသာရဟုတ်ဟုတ်ကဲ့တီတီကြကြမှတ်တော့ပါမယ်ခင်ဗျဖီးရတကကြီးညိုမိုင်းအဲ့လေမိုင်းညိုဦးမိုင်းညိုဒါနဲ့ဆရာဘာလဲဘာလဲကွာဘသူကပြောတယ်လို့ပြောမလဲဟင်ဟာမျိုးမစစ်လက်ထူရသုံးမကြတဲ့ငနွားရမင်းမထွေထဲရင်ဆိုင်ပါရှင်ငါဦးပိန်းနေကလို့ပြောရမှာဟာလူလုံးမသာရဒေလိုက်ပါတော့ကွာငါမြင်မြင်သေးအဲ့လေမိုင်းညိုရောမင်းရောမြင်မြင်သေးပါတော့ကွာအနည်းမှရှိကြတဲ့သူတွေကသူတို့ဆရာတပည့်ကိုကြည်ပြီးတော့ရှိကြပါတယ်အင်းနီနာချင်းတွေကနှက်ခမ်းကိုမဲကြတယ်ထန်းရီတော်သူတွေကကောင်းလိုက်တာလို့អော်ကြတဲ့အခါမှာဘာကောင်းတာလဲကွာဟိုလူတရိတ်ဆန်ကောင်းအိုးအကိုရဲ့ထန်းရီကောင်းတယ်လို့ပြောတာပါဦးပိန်းမြအဲ့အဲ့ဦးပိန်းနေရဟမ်ရီးတဲ့တဲ့ထီတီတီနဲ့လာမဆင်းနဲ့ကွာပိန်းမြတီအဲ့ပိန်းနေကွာဘိန်းနဲ့မအပြောမဟုတ်ဘူးအမတိပါရဲဦးလီယာမယားကြီးနေအောင်များတော့ဥစ္စာမယားနေရောက်ကရှက်လုံးလုံးငိုကြတယ်ဆိုရရင်ဦးဘိန်းနဲ့ကကက်စီနေအောင်မကတော်ဝင်လဲကြောင်ပါတယ်သူ့ဘက်ကကြည်ပြန်ရင်ဖီးရက်ကကြည်ဦးမိုင်းညိုကိုဒီလိုမျိုးဓာချင်းမိုးချင်းလေးချင်းပြီးမှတင်းညော်တယ်လို့ကျွန်တော်တို့ယူဆမိပါတယ်အချောင်းကဖီးရက်ကကြည်ဦးမိုင်းညိုကလည်းလက်ကမြန်လာကြောင်ဖြစ်ပါတယ်ဒီနေ့အသက်60မှာမိမ5ယောက်ရာဘူးသူပါအဲ့ဒီမိမမယားတွေကမြေကြီးတဲ့ကိုနှစ်နှစ်ချာသုံးနှစ်ချာအောင်းကုန်ကြတယ်အခုသူလည်းမိုးဆိုးဖို့ဖြစ်နေပါတယ်တနေ့တော့အခါထဲရင်ဆိုင်ပါရှင်ဦးပိန်းနဲ့အကြီးအကျယ်ဒေါ်ဘွားပောက်ခွဲခဲ့ပြန်ပါတယ်အချောင်းကဒီလိုပါသူ့ထထုံမှာရှယ်ပင်ကြရေကောင်အပင်နဲ့ပင်မှထန်းရည်တွေအခိုးခင်ရတာကြောင့်ဖြစ်ပါတယ်အဲ့ဒီနေ့ကကိုကလားကြီးရှယ်ပင်နဲ့ပင်ပေါ်ကိုတက်ပါတယ်ဦးပိန်းနဲ့ကအောက်ကစောင့်နေကိုကလားကြီးအပင်ပေါ်မှာဆင်းလာတဲ့အခါတန်းရည်တစ်စက်မှမပါဘလို့ဖြစ်ရလဲကွာကလားကြီးဟာမပြောတတ်ဘူးဆရာဒန်းတို့ကရောအရေးကြရလားကြတယ်ခင်ဗျာကိုကလားကြီးကအထစ်ထစ်အထစ်ထစ်နဲ့ပြောပါတယ်ကြရင်မြေအုပ်ပြရမှာပေါ့ကွာမင်းစဲမင်းပါစက်ဦးဘိန်းနဲ့ကကိုကလားကြီးကိုပါစက်ဟာခိုင်းပြီးနှာခေါင်းနဲ့အနံ့ခံပါတယ်ကိုနန်းကလွှဲပြီးတန်းရည်နဲ့မရမင်းတန်းဦးရောမှန်မှန်လေးရလားကလားကြီးဟာဟမ်အခုပဲတက်လီအဲလီးခဲ့ပါလေခင်ဗျာနောက်နေကြီးကြသေးတာပေါ့ကွာဟမ်ဒါနဲ့ပဲအချားပင်တွေကိုဆက်တက်ခဲ့ကြတယ်ထည့်ရည်သိမ်းကြတယ်နောက်နေ့တွေမှာလည်းမနေ့ပိုင်းတက်တဲ့အခါရှယ်ဝင်ကြရေကောင်းတဲ့ပင်မထန်းရည်လုံးဝမရဟုတ်ပြီဒါဆိုထည့်ရည်အကိုခင်ရပြီကလာရီခင်ဗျားဆရာကြီးမင်းရင်ထောင်းကိုတည်တည်ကြကြသိမ်းရလားဆရာကြီးအိမ်ရှိမှာပဲထားတာဥစ္စာတွေးကြသေးတာပေါ့ကွာဒီမဟိကလာရီဗျားဆရာကြီးနေကွာငါဘာသာစီစဉ်လိုက်ပါမယ်သူအားသူအကျန်တဲ့သူမို့ဆက်မပြောပဲရှက်လိုက်တယ်နောက်နေ့ရောက်တဲ့အခါအရင်ခံအိုးထဲမှာအရင်ရှင်နဲ့ကနခုမုံရောပြီးကလာကြီးမသိအောင်ပေးလိုက်တယ်ကလာကြီးကအဲ့ဒီအရင်ရှင်မြူအိုးကိုရှယ်ပင်ထန်းတို့မှာခံပြီးတော့ချိန်ခဲ့ပါတယ်နောက်နေ့သွားဖြုတ်ချတော့ထီရီလေးမစိုးတာလောက်သာကြံခဲ့ပါတယ်သွားပြီခွေးမှသွားတယ်ထီရီနဲ့ကနခုရောထားတော့ပြီ1ဒေါ်လာပြီးတေချရောက်မယ်ဦးဘိန်းနဲ့
ရွာရက်ကိုတပတ်လေးပြီဝမ်းလျှောသူတွေတရင်ကိုစုံစမ်းခဲ့ပါတယ်ဟေးအောင်ဝေးစင်ဟာဦးလေးဦးလေးဖေးနေပါလားဘာကိစ္စလဲဗျမင်းတို့ဘဝင်းချင်မှာဝမ်းလျှောတဲ့သူရှိသလားဟေးဗျဝမ်းလျှောတဲ့သူအေးကွာရှိသလားမရှိပါဘူးဦးလေးဟာဘာလို့မလို့လဲစေဝါမြလူတန်းချင်လို့ပါပွေးစင်ဟာဗျသွားမယ်ဟေးရှင်ငါ့ကိုလာပြောနော်ဒီအလကားတိုက်မယ်တိလား ဟုတ်ဟုတ်ကဲ့ခင်ဗျဝေးစင်အရန်ကိုအံ့ဩနေတယ်ဝမ်းသွားတဲ့လူရှိသလားစေးလူတန်းချင်လို့ပါငါ့ကိုလာပြောနော်ဒီမင်းကိုလက်ကားတိုက်မယ်ကြားသောမိုးချိုဒီလူကစီးနေစီမရရှိဦးတဝင်းကြောင့်ကြီးဟာဘလို့စိတ်ကူးပေါက်လို့များတရာတရားတွေအရောက်ထွက်နေရပါလေစဉ်းစားလို့လည်းမရဒီလိုနဲ့တလန်းမီတလန်းတရက်ပြီးတရက်ဝမ်းလျှောသူလူနာကိုစုံစမ်းပါပေးမလဲစုံစမ်းလို့မရ ဒီချွန်အကောင်တွေငါတီကိုးရမှာဟုတ်ရဲ့လားအချားရွာကများလားနောက်နေ့ရောက်တော့သူစဉ်းစားပြန်တယ်ပင်ကြအုံးမှာကနက်ကိုခတ်ထားလဲတောက်သူတရက်ခင်မပေါ်ဂျာနဲ့သူအရင်အိုးတဲ့ကိုဗရိုင်းဒီအပွင့်နဲ့အမုံတွေခတ်ထားပြီကလားကြီးကိုအပင်ပေါ်မှာချိတ်ခါနေခဲ့ပါတယ်ဗရိုင်းဒီအပွင့်မုံတွေခတ်ထားတဲ့ထေကြီးကိုခိုးတော်မိသူတွေကတောင်းမိရနဲ့မကြခဲ့ယူးသူလူလူနှမ်းသူလူလူဖြစ်ကိုဖြစ်ရမယ်ဗရိုင
ne nge we si ni ba de ho bi kho bian mi tu wan da do de ba ran pwe a mo tan yi taw bi sei phaw bian le tu ta rin go ta ni go lai sou ja ne dwi in do la go a ya ba ya ti bi bi ye sa kan po me da tu go phyaung so ga ni ya tu si bwa yi go yo chao lou ni da tu chan da ni ya go ma na lu lu lou chan ni ja da ဘလို့ပဲစုံစမ်းပါပေးမယ်လေတင်းရခဲကမမိခဲ့ထီရီသူ့အတူရုတ်ရော့သလားဓမ္မမဟုတ်ဒီထမ်းမင်းဘောကကြာတည်ခဲ့တဲ့ထန်းသမားတစီမြခိုးတောင်နေရော့သလားရင်းထောင်းရောရင်းဆွဲရောဒီအပင်တွေမှာဖြုတ်ခဲ့တာမှာအကိုခင်ရနေကဆပီဖြစ်ပါတယ်တော်ရုံလူမကျွမ်းကျင်ပဲနဲ့တက်လို့မရကိုကလားကြီးပဲတက်နိုင်ပါတယ်ဒီဝင်းကျင်မှာထမ်းပင်တက်သူပဲမရှိဟာစင်းစားတက်လိုက်ပါပဲအထက်တန်းစင်းစားတဲ့အခါအချက်၃ချက်ကိုသွားတွေ့တယ်။ဒီအချက်ဓမ်းမင်တဲကျွမ်းကျင်သူတူတစ်ဖွဲ့အကြံနဲ့ခိုးနေတာဖြစ်မယ်။နေချက်ဓမ်းမင်ဘော်ကကြားတည်ခဲ့တော့ဓမ်းတဲ့သမားနှစ်ဦးကဒီရှယ်ပင်ကြာရည်ပင်နှစ်ပင်မှာထဲရည်ကိုမမတ်မမောတောက်ခဲ့ချိုက်ခဲ့သူတွေဖြစ်တယ်။ဒီတစ်စီနှစ်ကောင်များခိုးတောက်ရတာ။ဒီတစ်စီနှစ်ကောင်ကိုပျောကဆရာကြီးရီအောင်အဝေးစီတုံးချင်ပြန်ဆရာကြီးဥပွေးရင်နဲ့ညင်ခဲ့ပြီးပြီးဥစ္စာ။နောက်ဆုံးအချက်ဟိုကောင်ကြီးမိုင်းညိုဒီဘီရတကငမိုင်းညိုရဲ့လက်ချက်များလားဒီကောင်ကြီးကသူ့မယားနှစ်ဦးကိုဗန်းပြီးတဲ့ကိစ္စနဲ့မိမိကဓာချင်းချင်းထားလို့ဗျာတစုံတဦးကိုပတ်ဆက်ပေးခိုင်းပြီးလောက်ချံဖြစ်စည်းလေရောသလားဂလာရီဒီကောင်ကကိုယ်တပည့်ထန်းတဲ့သမားမှန်နေဒင်းကလည်းဒီပင်ကပင်ချရည်အမျိုးမျိုးကိုတောက်ချင်နေဈေးကြီးလို့မတောက်နိုင်မိမိကလည်းငွေမျက်နှာတစ်ခုတည်းသာကြီးလို့လရင်တစ်ဖက်ကိုအလကားတောက်ဖို့တစ်ခွက်တစ်ဖလားမတိုက်ဘူးခဲ့ဒါဝနာကြည့်ပြီးသူ့ရန်သူဖျားတကငမိုင်းညူနဲ့ပြုတ်ဝက်ပူပေါင်းပြီးထရီများဖြောင်းနေရောသလားတွန်ပြစ်နေရောသလားဒီရင်းတော်ရင်းဆွဲနဲ့လှုပ်ရတဲ့အလို့ကိုကျွမ်းကျင်ပိုင်နေတာဒီအရက်မှာဂလားကြီးတကောင်ပဲရှိနေတဲ့ဥစ္စာသူစဉ်းစားပြီးရင်တော့လက်ပြော်တစ်ချက်တီးလိုက်တယ်ဟုတ်ပြီဒီလိုလုပ်ရင်ကျင်းဒီအောင်မြင်ရမယ်ဒီတကိုးကောင်ကိုသူကိုယ်တိုင်လက်ရဖမ်းပြီးမှဒီထမ်းပင်နှပင်မှာကျိုးနဲ့ကက်ချပြီးလက်ကြောင်မြင်းနဲ့အရေးစော့အတန်ဒီလောင်ရှိုက်မယ်ပြီးမှအချုပ်တဲ့ထက်ထောင်းနဲ့ကြီးကြီးကြောက်အောင်လုပ်သိင်းနဲ့ကိုကြိုးလို့ရရင်ခဏဖို့ကွာမချခင်မင်းတို့ပိန်းနေတဲ့အကြောင်းသိရမဟေ့ဦးပိန်းနဲ့လူသူမမြင်ချိန်မှာတင်းချိုင်ကုန်းကိုသွားခဲ့တယ်ပြီးတော့ဆန္ဒလာကြီးဦးကြီးတို့နဲ့တော့တွေ့လိုက်တယ်ဆန္ဒလာကြီးဦးကြီးတို့ကသူ့ကိုတွေ့တော့အံ့ဩနေပါတယ်ကြီးတို့ဗျာဆရာကြီးဝါလားဘသူတီလို့လဲမင်းမေကလောဖော့ဖော့ကျတိမရှိတဲ့ပါဇက်ပုတ်ကြီးနဲ့ကွာဘသူမှမသိဘူးကွာခွေးမသားရဟမ်ဘောဘဆရာကြီးခင်ဗျာဒါနဲ့ဘာကိစ္စရှိလို့ပါလဲခင်ဗျာမင်းကိုခိုင်းစရာရှိလို့ကွာခိုင်းပါဆရာကြီးခိုင်းပါခင်ဗျာမင်းထေရေးကြိုက်လားကြိုက်တော့ဗောဆရာကြီးဟာဝယ်မတော့နိုင်လို့ဒေါ်ချက်အရဲ့အနံပြင်းပြင်းကြီးကိုပဲမိဝဲနေရတာဗောဗျာအေးမင်းကိုငါထေအဝါတိုက်မယ်တကယ်ပြီးတော့မဘူးလေပေးအောင်မေကွာ။အိုးပြောဆရာကြီးပြောကြိုက်တာလောက်ခိုင်းပြ။ဒီမှာကြီးတို့
ငါလူအယိုးကြောင့်အဖြစ်အဆုံတစင်စာလိုချင်တယ်ကွာဗျာလူတွေကအယိုးကြောင့်တစင်စာအေးဘာလို့ပို့လဲဟင်မျက်လေပြစားမလို့လားဟင်ဆရာကြီးဖေးခွေးမသားလေရှားကိုရှိတယ်အဲ့ဒါရနိုင်အောင်လှုပ်ဖေးနိုင်မလားဒါပဲပြောဘောဘောပဲဥစ္စာဆရာကြီးဟာဘယ်နဲ့လိုချင်လို့လဲဒီနေ့ညငါလိုချင်တယ်ရတယ်ဗျာစိတ်ချဘယ်ကိုပို့ရမလဲအင်ကိုပို့ရမလားဟာမလုံးနဲ့မလုံးနဲ့လူလုံးမသားရဲ့ငါမိမနဲ့ရောက်တွေ့ပြီလမ်းသိသွားလိမ့်မယ်။ဟိုရွာပြားကရှဲပင်ကြပင်နှစ်ပင်ကိုသိရမလား။သိရဗျ။အဲ့ဒီအောက်ကိုညာ10နာရီလာဖို့လေ။ဒါနဲ့မင်းလူဒီကောင်အယိုးစုကိုကမတန်းချောက်လို့တန်ချိုးနဲ့ချီပြီးစင်တက်သလားကြည့်တော့။သိရတာပေါ့ဆရာကြီးဟာသိရတာပေါ့။အဲ့ဒါမင်းစင်ပြရမယ်။ပြီးရင်ငါပတ်စံပို့ပေးမယ်။နောက်နေ့ထီလာတော့လေ။စိတ်သာချနေဆရာကြီးညာစင်နာကြီးတခါလေးဆင်ပြီးယူလာခဲ့မယ်ဥပိန်နဲ့တင်းဆိုင်ကုန်းမှာဆန်လာလာကြီးတူနဲ့တည်ပြီးပြန်လာခဲ့လိုက်ကျညာစင်နာကြီးခန့်မှာလူလန်းနဲ့ဓာမီကိုင်းပြီးထမ်းပင်နဲ့ပင်အောက်မှာစောင့်နေလိုက်ကျမကြခင်မှာလူရဲတစ်ခုကိုမြင်လိုက်ရတယ်ကြီးတူလားဟဲ့ဟုတ်တယ်ဆရာကြီးပစ္စည်းရောအဆင်ပြေရလားပြေးရဲခင်ဗျာဒီမှာရောအမလီဗျာသူ့ပစ္စည်းကိုကြည့်ပြီးလန့်သွားတယ်ကြီးစင်ကြီးတူကအယိုးကောင်းအပါဝင်လူကမတန်အယိုးစုတွေကိုအင်းကားဆုံးတန်တန်းကျိုးနဲ့ဆက်ပြီးခြိထားတယ်။ခေါင်းကမြောက်ကန်လိုက်တဲ့အခါလူသေးကောင်ကမထန်အယိုးစုကြီးကလှုပ်လေလှုပ်လဲနဲ့ကစားသလိုရှိနေဟာကအသေးထိတ်စရာခေါင်းလာပါတယ်။ကြက်သိန်းတွေမဲထသွားခဲ့တယ်။ဤကောင်းတယ်။တိတ်ကိုကောင်းပါကွာ။ကြီးတူဗျားဆရာကြီးငါဒီအယိုးစုကမထန်ကောင်စီကိုဓမ်းမင်ပေါ်မှာတက်ချိန်မယ်။မင်းအောက်ကနေခဏလေးဆောင်ပေး။ဘာလို့ပို့ချိန်ရလဲဆရာကြီးဟာ။ဟမ်ကြံကြီးစီဟာဗျာ။မင်းအလုံးမပါပါဘူးကြီးတို့ရငါပြောတဲ့အတိုင်းသာခဏလေးနေမင်းကငါပတ်စံပို့ပေးပါမယ်ကွာလို့ပြစောင့်နေမယ်ဒီနောက်ဥပိန်နဲ့ကဓာတိုင်းကျိုးနဲ့ခြေတိုင်းကျိုးကိုထဲပင်မှာကိုနဲ့ကက်ပြီးဆင်းလိုက်ပြီကျိုးတစ်ချောင်းနဲ့အယိုးစုကိုခြိထားခဲ့ပြီအပြင်ဘော်ကိုတက်သွားလိုက်ပါတယ်အပြင်မတက်ဘဲသူများကိုခိုင်းစားနေရကြလို့ကျွေးဆူနေပါတယ်မကြခင်တမ်ပလက်ကြီးပေါ်ခြေချမိသွားတယ်ဒီနောက်ကျိုးကိုဆိုးလိုက်တယ်အယိုးစုဆက်ကြီးအပင်ပေါ်ကိုရောက်လာတယ်။သူအယိုးစုကိုထမ်းမင်အလက်ဒီပေါ်မှာငုတ်ထုတ်ထိုင်နေရကျိုးနဲ့ခြိထားလိုက်ပါတယ်။ကျိုးကလည်းကင်မီရနဲ့အယိုးစုကြီးပြုတ်ကြလာအောင်ဖြွားပြီးဆင်ထားလိုက်ပြီးပြန်ဆင်းလာလိုက်ပါတယ်။ကြီးတူခမညာရော့ပစံဒီညာငါလုခဲ့တာကိုမင်းဘသူမှမပြောနဲ့ကြားလာ။စန္ဒလကြီးတူကပစံတွေရလို့ဝမ်းသာနေပါတယ်။စိတ်ချပါဆရာကြီးဟာမပြောပါဘူးဗျ။ပြောခဲ့ရင်မင်းအသေးဆိုင်မှာမင်းကငါကိုယ်တိုင်မြုပ်ပြင်မယ်ကြလားဈေးကြဆင်းမဆရာကြီးဟာဆရာကြီးမနေ့ပြန်ကျွန်တော်ထည့်ရခမယ်လာတော့မယ်နော်အေးပြန်တော့စန္ဒလာကြီးကြီးတော်မောင်ရည်ထဲမှာပျောက်သွားတယ်ဥပိန်းနဲ့အပင်ပေါ်ကိုမော့ကြည့်လိုက်တယ်ပြီးတော့မီးနဲ့ထိုးကြည့်လိုက်တာโอเคအယိုးစုကြီးကထန်းလက်ဒီပေါ်မှာငုတ်ထုတ်ကြည့်မြက်ကွင်းဟောက်ပက်ကြီးနဲ့သူ့ကိုစိုက်ကြည့်တယ်လို့ရှိနေလို့ကျောင်းမကြက်သိန်းတွေတပြင်းပြင်းထပြီးခေါင်းကြီးသွားတယ်ဒီမှာအယိုးစုကြီးရဲ့လက်တစ်ဖက်လေတိုက်လို့လှုပ်ရမ်းနေပုံကပိနေမင်းလာခဲလို့ခုံနေတီအောင်ရှိနေပါတယ်မိကိုကြပြခေရပိတ်ပြီးအမြန်တုတ်ချစ်တင်အိမ်ပြန်လာခဲ့ပါတယ်အိမ်ချင်ဝရောက်တော့ဖောက်ဖောက်လို့လွတ်လိုက်ရသေးတယ်မတော်လို့အပမေပြီးလိုက်လာရင်မရေကြီးရောမရင်ငယ်ပါတွတ်တွက်ခါလန်သွားပါလိမ့်မယ်မိုးရင်တော့ကလားကြီးကိုအဲ့ဒီအပင်အပင်ကိုမတတ်နဲ့လို့ပြောလိုက်ပါတယ်ဘာဖြစ်လို့လဲဆရာကြီးခိုင်းတက်စင်နေကြမဟုတ်လားအေးဒီနေ့မစင်နဲ့နောင်နေမနေကြမှာစစ်ဆေးကြမယ်လာအချားအဖင်ကိုသွားတက်တော့ကလားကြီးသူ့ဆရာကိုကြည့်ပြီးဘလို့ဖြစ်ပြန်ပါလေလို့တွေးလိုက်တယ်သူတို့တမနယ်ခဲလို့ဓမ်းမင်းနေတက်ပြီးထည့်ရီစုကြတယ်ပြီးရင်တော့တဲယူလာပြီးတော့ဥပိန်းနဲ့ကအလုသမားတွေနဲ့ရောတန်ရရောဖောက်တန်ရဖောက်တီးတဲ့ဖဲတန်ရဖဲနဲ့ခိုင်းစီလောက်ခိုင်းနေပါတယ်ဒီလိုနဲ့ညဘက်ကိုရောက်ခဲ့တယ်ဥပိန်းနဲ့နိုင်ကိုကြည့်လိုက်တယ်ညစနနိုင်အဝေးမှာတကောင်ချက်တွေတုံတန်ချားနေရပါတယ်။သူ့အသားအိယာမှာထားလိုက်စင်မှာမရင်ငယ်လေးနိုးသွားတယ်။အခုကြီးဘာလို့မလို့လဲ။အလေးသွားမလို့ပါညီမရဲ့။မြင်မြင်လာတော့လို့အေးပါကွာ။ဟိုတော်တော်။သူ့မြင်ငယ်လေးရဲ့ပါကိုတစ်ချက်နှဲလိုက်ပြီးလမ်းနေတံမီကိုယူလိုက်ပါတယ်။ပြီးရင်တော့ငှက်ကြီးတောင်သားကိုလွှဲလိုက်တယ်။ဒီနောက်မီးမဖွင့်ပဲနဲ့ရှယ်ထမ်းမင်းနှပင်ရှိရာကိုမောင်ရိတ်ခုပြီးလက်အကဲခက်လိုက်တယ်။လာရောက်ကထိထိန်သားနေပါတယ်။ထ
တမ်းမင်းနေနေဘေးမှာချုံပိုးတွေရှိနေလို့အသာရကွဲယူရင်ချင်းကက်လာခဲ့လာတယ်။တခိုးတွေတမ်းမင်းပေါ်တဲ့ရင်အယိုးစုကမတန်းကောင်းကြီးနဲ့တွေ့ပြီးအဖေမောကပြုတ်ချတည်နေရောတလားဆိုတော့ကိုသိချင်နေပါတယ်။ပြီးတော့တခိုးဘသူလဲသိချင်လဲဘသူလက်ချက်လဲဆိုတော့တရားခံဖို့ချင်တယ်။မန်းညူနဲ့ကလာကြီးလက်ချက်သာမှန်မှာကဒီညာရင်းချင်းပဲအကြောင်းပြလိုက်မယ်။လိမ့်ကြောင်မီးနဲ့ကျိုးလဲပါလာပါတယ်။သူ့တမ်းမင်းနဲ့မလဲမကန်ကိုရောက်တဲ့အခါလူချီတံကိုကြားလိုက်ရတယ်။ဒါနဲ့ချောင်းကဲမှာကက်ပြီးနေလိုက်ပါတယ်။ဒီမှာမဲမဲကြီးတကောင်ကအယိုးစုချိန်ထားတဲ့တံပင်ကိုမော့ကြည့်နေပါတယ်။ဟုတ်ပြီ။ဒါတခိုးပဲ။သူဝမ်းသာသွားတယ်။ဒါနဲ့အတူငှက်ကြီးတောင်တရှိကိုဖွင့်ပြီးတော့အထစ်ပြင်းနေလိုက်ပါတယ်။မဲမဲကြီးကပထမတံပင်ကိုမော့ကြည့်တယ်။ပြီးရင်တော့တံပင်ပေါ်ကိုတက်ပါတယ်။တက်ပြီးတဝက်ခန့်ရောက်တဲ့အခါဆက်မတက်ဘဲပြန်ဆင်းလာတာကိုသူတွေ့လိုက်ရတယ်။မဲမဲကြီးကတောင်မြောက်ဝဲရကိုကြည့်လိုက်ပြီးကရောင်းကြိုက်ကြီးနဲ့ခြုံတစ်ခုနှစ်ပေကိုဝင်သွားပါတယ်။မိမိများမြင်သွားလို့လား။သူ့အတန်ကြာစိုက်ပြီးကြည့်နေလိုက်ပါတယ်။15မိနစ်ခန့်ကြာတဲ့အချိန်လူမဲမဲကြီးကိုမတွေ့ရ။ဒီမှာလေပြင်းတိုက်ပါတယ်။ဓာတ်မေချင်းရိုက်တံတွေကြာရတယ်။မဲမဲအကောင်ထရေတခိုးကလူလားတရေလားဝက်ဝင်လား။ဒီရက်မှာဝက်ဝင်မရှိမြောင်းမရှိပါ။ဓာတ်ပစ်ပါလေ။တစီလား။သူ့ဓာတ်ကိုညာလက်ကခြံပြီးဘဲလက်ကလက်နိတ်တမီကိုကင်ပြီးတော့ငမဲကြီးဝင်သွားရာချုံနဲ့ဘဲကိုကတ်လိုက်ပါတယ်အလိုကြီးတန်ကြီးပါလားအတန်ကဒီပန်ဝင်းကျင်ကဟေးလမ်းလျှောက်တယ်လို့လို့ပို့တိုက်တယ်လို့လို့သူမီးထုတ်ပြီးရှာလိုက်ပါတယ်လူမဲတခုလည်းမထည့်အခြားဘာမှမထည့်သူနေရာအနဲ့မီးထုတ်ရှာတယ်ဘေးရဘေးရခွေးဥတန်တွေစပြီးကြားလိုက်ရတယ်ခွေးဥဒဏ်ကြီးမကြောက်ရင်ဆက်ပြီးဆက်ပြီးဦးလာကြတယ်။ဥဒဏ်ကလူမြင်လို့ဦးတဲ့အတံမျိုးမဟုတ်။မကောင်းစိုးဝတ်တယောက်ယောက်ကိုမြင်လို့ဦးတဲ့အတံမျိုး။ကြက်သိန်းတစ်ဖြန်ဖြန်ထသွားပါတယ်။ဟာဖေးရဖေးရငါဆိုးထိုးတယ်။ငါဆိုးကသူ့ကောင်းပေါ်ကထိုးပြီးပြန်သွားပါတယ်။သူလက်နေတံမီးရောင်နဲ့ခြောက်ပြီးလှမ်းလိုက်ပါတယ်။ဒီမှာလေပြင်းနဲ့တိုက်လာတယ်။ခြုံနဲ့တပ်ပင်နဲ့လှုပ်ခါလာတယ်။အမလေးဗျာသူနည်းကိုကြာလာတဲ့ပစ္စည်းကြောင့်လက်အော်ပြီးတရှိနဲ့ခုတ်ရင်လိုက်ပါတယ်။ဟာတော်ပါသေးရဲ့။တန်းလဲကြောက်တခုလေးတိုက်လို့သူ့နှဘေးကိုပြုတ်ကျလာခြင်းရင်းဖို့ပြီးမဲ့လဲကြောက်စင်နေနဲ့ယော်သွားပါတယ်။ဒါနဲ့ပဲဟိုအတီတီမီးထိုးရှာကြည့်ရဲ့။အဲ့ဒီနောက်ဘာမှမထည့်လို့ပြန်မှုပြန်လိုက်ပါတယ်။အမလီဗျာ။အမလီလာကြပါဦးဗျာ။လာကြပါဦး။အမလီဗျာ။လေတိုက်တန်တွေနဲ့အတူသူ့နော်ကျော်ဘက်ကိုလေးလံအေးစက်တဲ့ပစ္စည်းတစ်ခုခုံချလိုက်ပါတယ်။သူ့အလံကြားမီးထိုးပြီးကြည့်လိုက်တဲ့အခါအယိုးစုလက်ချင်းနဲ့ချောက်ကသူ့ရင်ဘက်ပေါ်မှာထွေးလောင်းကြီးကျပြီးလှုပ်ရမ်းနေပါတယ်။သူ့လက်ပြီးအော်လိုက်စင်ပါပဲ။အယိုးကောင်းကြီးကသူ့နေရွယ်အနီးမှာရင်မက်ရှိကိုဆက်ချိုးပြီးကျနေပါတယ်။အမလီဗျာ။လာကြပါဦးဗျာ။တရေတရေတရေကြီးတရေကြီးဗျာ။အမလီဗျာ။လူကယုံခါကြတယ်ယုံခါကြလေအယိုးစုကြီးကသူ့အင်ဂျင်နဲ့ညင်ညီဖက်ထားတယ်လို့ကံကြောက်တယ်လို့ရှိနေရကသူ့လက်အော်ပြီးပျော်လဲကြသွားပါတော့တယ်။သူ့ကုန်းထားကြည့်တယ်ထားလို့မရ။အယိုးစုခန္ဓာကြီးကသူ့ဘုံမှာဖိဖက်ထားတယ်လို့ရှိနေရကသူ့ငဲတန်ပေါအော်ရင်းနဲ့မနဲ့မိုးလေးနဲ့ကသူ့အလောင်းကိုရှေပင်ကြိုက်ချမ်းမင်အောင်မှာသူ့တပည့်ကလားကြီးနဲ့လမ်းသွားလမ်းလာတွေဥစားတွေ့လိုက်ကြရတယ်။ဥပိန်နဲ့အတတ်မရှိတော့သူ့ကိုယ်ဘုံမှာတန်ချိုးတွေနဲ့ခြိဆက်ထားတယ်သူစဲခြောက်ချားစရာကောင်းတဲ့လူအယိုးစုကမတန်းကောင်ကြီးကိုမြင်လိုက်ချရတဲ့အခါအားလုံးတို့လို့ခြောက်ချပြီးလမ်းပြေကုန်ကြတယ်။စိုးရလာတဲ့ဖီးရဲ့တရင်ကြောင့်ရွာလူကြီးအပွဲဝင်နေတဲ့အတူဦးပိန်းနဲ့ရဲ့မယားနှစ်ယောက်လည်းငိုကြီးချမ်းမနဲ့အပြေးရောက်လာကြတယ်။မယားနှစ်ယောက်ကသူတို့လင်ယောက်ျားရဲ့အကြောင်းမဲ့ဖွေဟာတင်းနေပုံကိုမြင်လိုက်တဲ့အခါလန့်ပြီးသတိလစ်သွားခဲ့ကြတယ်။ရွာလူကြီးကသူစဲလာစွာအယိုးကြောင်ကြီးပြိဖက်ပြီးတင်းနေတဲ့ထရေပိုင်းရှင်ဦးပိန်းနဲ့ရဲ့တေမှုတေခင်ကိုချက်ချင်းစုံစမ်းစစ်ဆေးလိုက်တဲ့အခါထရီအခိုးခံနေရလို့ထရီတခုကိုနေစဉ်ဤအမျိုးမျိုးနဲ့လုံးကြံချောင်းချောင်းနေတဲ့တရင်ကိုကိုကလားကြီးစီမလကထူးဆန်းချောက်ကြစီဟာအယိုးစုကမတန်းကောင်ကြီးကိုထမ်းမင်ပေါ်တက်ပြီးတခိုးပန်းတဲ့အကြောင်းကိုရွာသိမ်းကြိုက်မှဆန္ဒလာကြီးဦးကြီးသူစီမလကကြားသိရတဲ့အခါဆန္ဒလာကြီးဦးကြီးသူကသူ့ရဲ့ကျေးဇူးရှင်ကြီးအလောင်းကိုကြာကြာနနမြင်မြို့တကြိုပေးပါတယ်ဒီလိုကြီးကက်စီနေမယ်ရန်နာသုံးပါမကြည်ညိုမယ်လူတန်းရမှာတော့တုံမယ်လူလူချင်းညာတာမှုကင်းမယ်မယ်ရာကတနာစိတ်ကြီးမဲကိုအခုကြားသိရပြီမလဲသူသူ့အပေါ်
ငွေကြီးစပေးခဲ့ဖို့ပါတယ်။သူရဲတောက်ချင်တဲ့ထည်ရီကိုအလကားအခါမဲ့တိုက်ခဲ့တယ်။ဒီကျေးဇူးလေးတွေကိုထောက်မှပဲအလောင်းကိုကြကြနနရေချိုးပေးတယ်။မြေမြုပ်ကန်ဒီအုံးရင်နဲ့မျက်နှာတက်ပေးခဲ့တယ်။မယားနှစ်ယောက်ကမြေကြီးကဲတွေပြစ်ထည့်ပြီးရှိုက်ငိုနေကြတယ်။အချို့ကစိတ်မကောင်းကြ။အချို့ကဝမ်းသာကြ။အချို့ကမင်းငေါ်ကြ။အချို့ကတရားနဲ့ဖြေကြ။ဦးကြီးတူအဲ့ဒီညတော့ကဦးပိနဲ့ပြောတဲ့စကားကိုပြန်ကြားမိတယ်။ဒီအကြောင်းလျှောက်ပြောရင်မင်းအလောင်းကမင်းအသေးဆိုင်မှာငါကိုယ်တိုင်မြုပ်မှာတည်လာကြည့်တော့။ကဲအခု तू ဂျေဆုရှင်လူကက်စီနဲ့လူအတာလူဘူးကွာစာကြီးရဲ့ရိုးအလောင်းကိုဦးကြီးတူကိုယ်တိုင်မြေမြုပ်ပေးခဲ့ရလိုက်ပြီတကား။ဟုတ်ကဲ့ပါခင်ဗျာဒီဆက်လန်းလေးကတော့ဒီလောင်းနဲ့ပဲအဆုံးသတ်တော့ပါခင်ဗျာ။အားပြီးနောက်ဆင်ကြတဲ့စော်လီမြတ်ရဲ့အသံချန်နဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးတင်ရှိပါရခင်ဗျာစေချမ်းသာခြင်းကိုဤကျမ်းမာခြင်းတို့နဲ့လည်းဒလုံးတော်ဝါးပြေဆုံးနိုင်ကြပါစီခင်ဗျာ